တော်ကိုယ်စားလှယ်များခင်ဗျာဒုတိယသမ္မတလောင်း2ဦးရဲ့ဆန္ဒမင်းများကိုအားလုံးရဲ့ရှိမောမှာခွဲခြားရည်တွက်လို့ပြီးပါပြီဆက်လက်ပြီးဒုတိယသမ္မတလောင်းများရရှိတဲ့ထောက်ခံဆန္ဒမဲအများအနည်းအလိုက်အမည်စင်းကိုကြေညာပါမယ်1ဦးထင်ကျော်အလုံးမှုဆောင်အဖွဲ့ဝင်ဒေါ်ခင်ကြီးဖောင်ဒေးရှင်းရရှိသည့်ထောက်ခံဆန္ဒမဲ284မဲနှစ်ဒေါက်တာဆိုင်းမောက်ခန့်လာရှုမဲဆန္ဒနယ်ကရရှိသည့်ထောက်ခံဆန္ဒမဲ29မဲဖြစ်ပါတယ်ဒုတိယသမ္မတရွေးချယ်တင်မြှောက်ပွဲမှာထောက်ခံဆန္ဒမဲအများဆုံးရရှိသူကတော့ဦးထင်ကျော်အလုံးမှုဆောင်အဖွဲ့ဝင်ဒေါ်ခင်ကြီးဖောင်ဒေးရှင်းဖြစ်ပါတယ်ဒါကြောင့်နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြှောက်ခြင်းဆိုင်ရာနည်းဥပဒေ18အရရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကဦးထင်ကျော်အလုံးမှုဆောင်အဖွဲ့ဝင်ဒေါ်ခင်ကြီးဖောင်ဒေးရှင်းကိုဒုတိယသမ္မတအဖြစ်ရွေးချယ်တင်မြှောက်ကြောင်းအတည်ပြုကြေညာပါတယ်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြှောက်ခြင်းဆိုင်ရာနည်းဥပဒေ23အရရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကရွေးချယ်တင်မြှောက်လိုက်တဲ့ဒုတိယသမ္မတရဲ့အမည်စင်းကိုပြည်ထောင်စုလွှတ်တော်နာယကထံတင်ပြသွားမှာဖြစ်ပါတယ်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များခင်ဗျာရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့အစည်းအဝေးဒုတိယနေ့ပြီးဆုံးကြောင်းကြေညာပါတယ်ပြည်သူ့လွှတ်တော်ဥက္ကဋ္ဌပြန်လည်ထွက်ခွာပါပြီခင်ဗျာ